KI viewer အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ first impression လုပ်ပေးချင်တာကတော့ဒီနေ့အတွက်အပက်ကနေအစ်စ်ထပ်ပြီးတော့ထွက်ထားတဲ့အပေါ် iPhone 12 series ထဲမှာ အပေါ် iPhone 12 ပဲဖြစ်ပါတယ် ဥဒပနမအောင်ဆုံးပြောကြားချင်တာကတော့ဒီလွန်ခဲ့တဲ့ခုနှစ်လပိုင်းရှစ်လပိုင်းလောက်မှာ iPhone 11 ဝယ်ထားတဲ့သူတွေအတွက်လုံးဝစိတ်မကောင်းဆိုတဲ့အကြောင်းပါ။ဘာလို့လဲဆိုတော့ဒီ iPhone 12 ကပြီးခဲ့တဲ့နှစ်ကထွက်ခဲ့ iPhone 11 နဲ့ဆက်လို့ရှိရင်အများကြီးတော်တော်ကြီးကိုတိတိတတ်တတ်ကြီးကိုမိုးနဲ့မြည်တော့ကိုကွာထားပါရယ်။ဆိုတော့ iPhone 11 ဝယ်ခဲ့ပြီးတဲ့သူတွေဆိုလို့ရှိရင်တော့iPhone 12ကိုပြင်သူတို့တော်တော်ကြီးတော့နောက်နာရနိုင်မယ်လို့ထင်တယ်။တိတိတတ်တတ်ကွာထားသွားမှာကတော့သူရဲ့ဒီဇိုင်းမှာအရင် iPhone 5 S မှာသုံးမိခဲ့တဲ့ဘေးပေါင်ဒီဇိုင်းလေးတွေပြန်ပြီးတော့သုံးမိထားတယ်။ဒီဖုန်းကိုပထမဆုံးမြင်လိုက်တဲ့ကင်လိုက်တဲ့ဒူတိုင်းပြောတဲ့အချက်ကဒီဖုန်းအရန်ပေါ့တယ်ဆိုတဲ့အချက်ပါ။166 ဂရမ်ပဲလေးပါတယ်။ဆိုတော့လက်ထက်မှာကိုင်းရအရန် compact ဖြစ်ပြီးတော့ဒါတော့ iPhone 12 နဲ့အတိအသုံးပြောင်းလဲသွားတဲ့အချက်ကဒီ iPhone 12 မှာ Apple ရဲ့ Super Retina HDR OLED Display ကိုသုံးမိထားတာပါ။အတူဟုတ်ပြောရင်တော့ AMOLED ပေါ့အပက်ကနည်းနည်း gimmicks နဲ့ marketing terms လေးတွေတုံးတာဒါပေမဲ့ Samsung ကထုတ်ပေးတဲ့ AMOLED display ပါပဲဒါပေမဲ့ ပြီးခဲ့တဲ့နှစ်က 10R11 မှာသုံးမိခဲ့တဲ့ LCD 720p ထက်ဆိုင်အများကြီးကြည့်ရပို့ပြီးတော့အဆင်ပြေသွားတယ်အတွေ့အဒီ border လေးတွေကလေ bezel တွေကလေတော်တော်ကြီးကိုကြည့်ရမျက်လုံးထဲမှာတော်တော်ကြီးကို uniform ဖြစ်သွားတယ်လို့ပြောလို့ရမှာပေါ့နော်သူဒီ compact နဲ့ဒီ form factor က 11 10R ထက်အများကြီးကိုပို့ပြီးတော့မိုက်သွားပါတယ် ပြောမှာဆိုလို့ရှိရင် 12 နဲ့ 12 Pro နဲ့ကြားမှာပေါ့မှာကွာခြားချက်ကဒီကင်မရာပဲလို့တော့ပြောလို့ရလောက်အောင်ကို12ရဲ့ design နဲ့ဒီ display ရအရင်ယူတိုးတက်လာတယ်ဒါပြောမှာဆိုလို့ရှိရင်တော့ဘာနော်ဒီ 10 သိန်းကျော်ဝင်းကျင် iPhone တစ်လုံးကိုပေးဝယ်မဲ့သူအတွက်ဒါဝမ်းသာစရာတဲ့တဲ့လို့တော့ပြောလို့ရတယ် first impression လုပ်ပေးနေတဲ့ iPhone 12 ရဲ့ color လေးက blue ပါ 128GB version ပါအရင်တော့ iPhone 10 ကနေစပြီးတော့သုံးခဲ့တဲ့ design ကိုဒီ 12 မှာလုံးဝပြောင်းပေးလိုက်ပြီ rounded corner တွေမဟုတ်တော့ဘဲနဲ့ဒီလိုမျိုးလေးဘောက်စီလေးဖြစ်သွားတယ်လက်ထက်မှာကိုင်းရတာ iPhone 4S to 5 to 5S တို့တွေကစကိုင်းလာတဲ့သူတွေအတွက်ဆိုလို့ရှိရင်တော့တိတ်ပြီးတော့ကိစ္စမရှိတော့ဘူးအဲ့နောက်က generation ထားပါတော့ rounded corner တွေစပြီးသုံးတဲ့ 6 to 6S တို့မှာစပြီးတော့ကိုင်းခဲ့သူဆိုရင်တော့လက်ထက်မှာစသချင်းတော့နည်းနည်းကိုင်းရကတိကောက်တော့ဖြစ်တာမှဖြစ်နေလိမ့်မယ် ကျွန်တော်တို့ဒီ personally ရတော့ဒီ design လေးကိုပို့ပြီးတော့သဘောကျတယ်ဇပွဲပေါ်မှာတက်တာရထောင်နောက်လို့ရပါပြီဆိုတော့ဒါလေးကပို့ပြီးတော့ stylish ဖြစ်တယ်လို့တော့ပြောလို့ရတယ်ဒီနေ့ iPhone 12 ရဲ့ နည်းနည်း disappointing ဖြစ်စရာပေါ့နော်စိတ်ပျက်စရာကောင်းတဲ့အချက်ကဘာလဲဆိုတော့ high refresh rate မပါတာပါဆိုတော့ဒီ body design နဲ့ဖုန်းကလည်းတော်တော်သေးရတဲ့ battery ကလည်းသေးမယ်ဆိုတော့ပြောစရာမလိုဘူး Apple အနေနဲ့ high refresh rate ကိုမထည့်ပေးတာကဒါမှန်တယ်လို့တော့ပြောကောင်းပြောလို့ရတယ်ဒီ high refresh rate ကြီးတာပါမယ်ဆိုလို့ရှိရင် battery ကပို့ပြီးတော့ကြီးတဲ့ပမာဏကိုထည့်ပေးမှပဲရမယ်ဆိုတော့သူ့ရဲ့ size က 11 ကနေပြီးတော့ဘာမှတော့ကွာခြားသွားမှာမဟုတ်ဘူး 60 hertz ပဲပါတယ်ဆိုတော့ high refresh rate တွေသုံးခဲ့တဲ့ကျွန်တော်တို့အတွက် 90 hertz to 120 hertz တို့သတိရလာမင်းကျွန်တော်တို့တော့တိတ်ပြီးပြဿနာမရှိဘူးလို့ပဲပြောရမှာဘာလို့လဲဆိုတော့ဒီ Apple ရဲ့ iOS က optimize လုပ်ထားတာဒီ app တွေပါတယ်မှာ switch လုပ်တာတို့ scroll တွေပါတယ်လုပ်တာတွေမှာတော်တော်လေးကို smooth ဖြစ်နေသေးတယ် ဆိုတော့ high refresh rate ကို မပါလေ Apple ရဲ့ iPhone အနေနဲ့အဆင်ပြေနေသေးတယ် high refresh rate ကိုကိုကသုံးနေတယ်ဆိုလို့ရှိရင်တော့ရွေးချယ်တဲ့ iPad တွေပဲရှိမှာပါကင်မရာ အနေနဲ့ကတော့ဒီ 11 series လိုပဲ dual camera setup နဲ့ပါ 12 megapixel f1.6 wide camera နဲ့ 12 megapixel f2.4 ultra wide lens ကိုထည့်ပေးထားတယ်ဒီသူ ultra wide တွေတော့ distort မရှိသလောက်ပဲကျွန်တော်အခုလက်ရှိရိုက်ရသလောက်ပေါ့နော်ဆိုတော့အသေးစိတ်ကတော့ကျွန်တော် full review မှာဆက်ပြီးတော့ပြောရမယ် camera ကကျွန်တော်ထင်တာကထက်ကိုမှပို့ပြီးတော့ အဆင်ပြေနေတယ် day time မှာ night time မှာဒါတော့ 12 ပဲရှိသေးတယ် 12 pro ဆိုရင်တော့ lighter bar အတွက် night mode တွေပိုင်းမှာပို့ပြီးတော့ကောင်းနေမယ်နောက်ပြီးတော့ video ကလည်း 4K ကို 60fps နဲ့အမြင်ဆုံးရိုက်လို့ရတယ် OIS ကလည်းတော်တော်ကြီးကိုမိုက်ပါတယ် selfie မှာလည်း dual 12 megapixel selfie ကိုပဲသုံးမိထားတယ် ဆိုတော့ notch ကတော့ရှိနေတော့မယ် Apple ကဒီ face ID ကိုမဖြောက်မချင်းဒီ notch ကြီးကတော့ရှိနေအောင်ပါပဲဒါပေမဲ့ဒီ notch ပါနေတဲ့ရွေးတောင်မှ ဒီ phone လေးကလက်ထဲမှာကိုင်းကတော်တော်လေးကို compact ဖြစ်ပြီးတော့ကိုင်းကတော်တော်လေးမိုက်တယ်နောက်ပြီး design design အနေထားရအောင်ပေါ့နော်သူ့ရဲ့သုံးမိတဲ့သူ့ရဲ့ဒီ phone body ရဲ့ size အနေထားရအောင်တော်တော်လေးကိုကြည့်လို့ကောင်းတယ်လို့ပြောလို့ရတယ်ဘက်ထရီကတော့ကျွန်တော်ရှာကြည့်ရသလောက်ကတော့ 2015 mAh ရှိတဲ့ battery ကိုသုံးမိထားတယ်အထုံးတဲ့နိုင်မယ့်အားလုံးလည်းသိပြီးဖြစ်တဲ့အတိုင်းပဲ Apple က adapter ကိုထည့်မပြီးတော့ပါဘူးဆိုတော့ဘူးကလည်းတော်တော်လေးတော့ပါသွားတယ်အထက်မှာဘာကြီးပါလဲဆိုတော့ဒီ phone ရဲ့
Type C to Lightning, Conada Hubame. Now, the moment heavy in Japan, the airport logo is a lady on Mastic Arma, Nahumbaro, Tahube Barore. So, a bear of Kaba, you get them a puppet in Japan and a game detail, I don't know. So, a bear iPhone will save Kuma Kaiman to wear a Sasalaji and Tabata who wear on Baba. Mohoin let through a dipide magnetic charge at the go, where we don't yet. တပြီးတော့အရင်ရော်ကွန်ဗီနီယံဖြစ်အောင်မယ်လို့ကျွန်တော်မထင်ဘူး။အဆိုစီကတော့အားလုံး ကျွန်တော်ထင်ပါတယ်နောက်သုံးနှစ်လောက်ထိတော့ကျွန်တော်ဒီနိုင်ငံမှာ5G ရဖို့ဆိုတာမသေးကြသေးပါဘူး။ So, do the software optimization and do the CPU revine a yen, a chase and mean air, the high refresh rate you're on my table, three Miami. The only solution of Satan Minjim Mabono, Trolley, Pore, the iPhone, Malay de Ulu, Satan Tragada, Maway de Malay de Ulu, Coco, Pure Game, Jerama, Ulatea, Kanji Mir, Dojin V. So, that be my solution or that appear magic low, Bio Mabono. She without the solution or tab you agree loading and machine the solution or loading on Swiss on it. So that I bear promise I bear magic power. So the iPhone 20 per debut, a daily digital solution or comment session. Well, maybe on Dolly Avare, a full review or general take Majagi Mave, full review, Lubina and Joe Danibare. So the Harry Ogono, general full review, a daily PB Dobame. So the GBD, I'll give you my demo, general Cholomova, Alome. See ya.